Mingawa, let's change any piano to like by General Uncle Bima, Diga di Maro, 3.7 bone, DC 1 million and you disappear of your make a 7 hours no Logia. Talia, Nalama BBC by Liva Ma Shiga, Shillama Shivare Jagaron Nalamava Taligu General Yete Bidoma, Ye Boops in a dome of the bare. Tagaro General BBC by Go, Tachan Bidoma, a Piala Tarapibare. Tagaro General Konalama Shivare, Piagaro, Tonlama Shivare. Piro General Daligo General Yebu, Ye Long and Pilo Bidoma, General Humidify Alu Courage, and Ye Moto the set Tamapibare. Tagaro General BBC by Go Tachan Quetare. Tajan Quabima, a segly say to Rapibare. How do you know the booms and Liao, Pilo like Mapibare, Dagaro, General Moda, Trom, Moda, Temapibare, Alego, General Nakulo Bame, and Nakuzuma, General Dronaku, Tromoda Naku, Dembidoma, Torapangalo Mapibare, Rajan, General I Dromoda Teme, Stanley Wood, the General Paima Cabame, Capo General, the winner Chibidoma. Capo do General Jatachi Mapibare. As the General cheated Tamas away, General Lia Teto Mapibare. Gelu I Waligu, the Stanley Gunenelli she would do Hamasano, Lia she would subidoma, Le Subio Yama Pibare. A Dara General Le Jam by Lucore, G Piper. Tau General G Supu Drapa, the bomb you. Toma Pibare, Detail General Cone Pite Abidoma, you so you Mapibare. The Gone you my you the sense and energy so you the one you look Mapibare. Conte Kamala General Chete in the Ontario Mobile, Cassos or Letter Mobile, ye the Senate the Saint ye so nayon. Now better Pibare. And the last Yababi Dalia Road, General Sonaga, Humanify Alu Correct, General Yimoto de Yimoto de Piali Temapibare, Daro, General Yibian Table, Pawli Pibare, Dali Upapa Bame Dali Ule General Dima Soga Lejang Baima Conte Hare Pine, General Diaboga. Pomiali Negu, Connect Camapibare Go out of I do go, Domidoma Camapibare As we are Connect Bidoma, ye so Bidoma, Jiga, Bo Yala Kama, Boa. Humidify the Piali net and right Japan Bidoma, Piambidoma, Yimoto Mapibare. Bigger Haro, Yibian Telecama, don't be wood, Bogli Pibare. The Ropium and Bonigaro, Tipo Saliba, Tipo Major, Moda de Mapibare, Pena de Parchesima, Moda de Bidoma, Sora Lia Lomapibare. Alegu, Pena and Young the Chachina Pibare, Tao and Young the Chachimame. You and Yibi so no, General Fire do connect, come up Pibare. As we know, the Wimule. Topilo Yababi Peter Okan Jago, General Connect Cabame, now let General 5 would do Connect come up Pibare. Five do go out, no BBC by the would really set a camas Kaumare. Totally good, so I can on a sweep it up here to Jamlu, Dinyama, 5 do Cone, Yinkata Pibare. Piroma, Yellow, Hogrugan at Tapiroma, come up Pibare.
ဆိုရင်ရပါပြီဒါကတော့ရှီက8လက်မရှိပါတယ်ဒါကဘေးကဟာတော့3လက်မခလင်မှာတော့2လက်မပါဒါကတော့ကိုယ့်ရဲ့စိတ်ကြိုက်ကိုလိုချင်တဲ့ပုံစံတိုင်းလုပ်ယူလို့ရပါတယ်ဆိုတော့ကခွန်းထည့်ထားတဲ့လေချောင်းပိုင်းနဲ့တွဲထားတဲ့ကျွန်တော်အပြားကိုလည်းပို့ပြီးတော့မှရေလုံသွားအောင်လို့ကျွန်တော်ဟော့ဂလူးကန်နဲ့ကတ်တာဖြစ်ပါတယ်ပြီးတော့ဒီဟာလေးကိုလည်းကျွန်တော်တို့ကဟော့ဂလူးကန်နဲ့ရေလုံအောင်ထပ်ပြီးတော့ကတ်မှာဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ထဲမှာဘူးထဲမှာဒီ PVC ပိုက်ဘူးထဲမှာတက်မှာဖြစ်ပါတယ်အစရင်ရပါပြီဘူးကိုလည်းကျွန်တော်တို့ဟော့ဂလူးကန်နဲ့ကပ်ပါမယ်ရေလုံအောင်ကပ်ပါမယ်ဒါလေးကတော့ humidifier မှာတက်တဲ့ကျွန်တော်ရေမွာထုတ်တဲ့အပြားလေးဖြစ်ပါတယ်ဒါကတော့ရေမွာထုတ်တဲ့ circuit ကလေးပါဒီ circuit ကလေးမှာဆိုရင်ကျွန်တော်တို့ကခေါင်းလေး3ခေါင်းပါပါတယ်ဒါဆိုရင်ခလဲကကျွန်တော်တို့ရေမွာထုတ်တဲ့ကက်ကလေးကိုတွဲမှာဖြစ်ပါတယ်ဒီဘက်ကတော့ကျွန်တော်ဘက်ထရီကိုပေးမှာပါဒါကတော့ကျွန်တော်ပန်ကာပါဒီမှာခလုံးတစ်ခုလည်းပါပါတယ်တစ်ခုကပန်ကာအတွက်နဲ့တစ်ခုကရေမွာအတွက်ဖြစ်ပါတယ်ကျွန်တော်အရင်ဆုံးရေမွာအတွက်အရင်ဆုံးတက်ပါမယ်ပြီးတော့ဒါကတော့ဘက်ထရီအတွက်ဖြစ်ပါတယ်ဘက်ထရီနဲ့ join ရမှာဖြစ်ပါတယ်ပြီးတော့ဒါကပန်ကာအတွက်ကျွန်တော်တို့ join ရမှာဖြစ်ပါတယ်ခလဲကရေမွာပါဒီဘက်ကတော့ဘက်ထရီပါဒါလေးကတော့ drone motor လေးတွေပါဒီကောင်လေးတစ်စုံကို8400ပေးရပါတယ်ဒီမှာဆိုရင်တမန်အပြင် 3.7 ဘူးနဲ့လွတ်တဲ့ခါမှာကျွန်တော်တို့ပန်ကာအပိတ်နဲမှာဆိုတဲ့အတွက် drone ကိုသုံးထားတာဖြစ်ပါတယ်drone motor လေးကိုတက်ပါမယ်ဒီ drone motor ကိုလည်းကျွန်တော်တို့ 5.2 ကိုနဲ့ပဲကတ်မှာဖြစ်ပါတယ်ဒါကတော့ရေမွားထုတ်တဲ့ကက်ကလေးပါရေမွားထုတ်ဖို့အတွက်စောစောကခွန်းနဲ့ထိထားတဲ့ခွန်းထည့်ထားတဲ့ပိုက်ထဲမှာပိုက်ရဲ့ထိပ်မှာကျွန်တော်တို့တက်မှာဖြစ်ပါတယ်ဒါလေးကတော့ကျွန်တော်တို့စက်ကပြားလေးတင်ဖို့အတွက်တန်းလေးလောက်တာဖြစ်ပါတယ်အဲ့ပေါ်မှာကျွန်တော်ဟော်ဒူကန်နဲ့ကတ်ပြီးတော့မှစက်ကပြားလေးကိုတင်မှာဖြစ်ပါတယ်ရပါပြီဒီမှာဆိုရင်ကျွန်တော်တို့မော်တာနှလုံးကိုကျွန်တော်တို့တွဲပါမယ်အပေါင်းပေါင်းချင်းအနှုတ်နှုတ်ချင်းတွဲပါမယ်ကျွန်တော်မော်တာတက်တဲ့ခါမှာလည်းကျွန်တော်တို့လဲတဲ့ခါမှာကျွန်တော်လက်ရရည်ဆိုရင်အရှိကလေထွက်မှာဖြစ်ပြီးတော့မှလက်ဝဲရည်ဆိုရင်လေကနောက်ပြန်ထွက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အရှိကိုလေသွားချင်တာဖြစ်တဲ့အတွက်ကြောင့်မလို့လက်ရရည်လေအောင်ကျွန်တော်တို့ကအရင်ဆုံးစမ်းကြည့်တာဖြစ်ပါတယ်ဒါကတော့မော်တာနဲ့တစ်ခါတည်း join ပါပြီဒါကတော့ battery အတွက်ပါဘက်ထရီကိုကျွန်တော်တို့ကဒီမှာ 3.7 volt သုံးလုံးကိုကျွန်တော်တို့ပြိုင်ဆက်ထားတာဖြစ်ပါတယ်ဒီမှာဘက်ထရီအားသွင်းဖို့ဆိုလဲကျွန်တော်တို့ကဒီဘက်ထရီကိုဖြုတ်ပြီးတော့မှတစ်ခါတည်းတိုက်ရိုက်အားသွင်းလို့ရပါတယ်ဒါကဘက်ထရီနဲ့တွဲတာဖြစ်ပါတယ်ပြီးတော့ကြိုးလေးတွေချုပ်နေတာကိုလည်းတိတ်တိတ်ကတ်တာတို့ကျွန်တော်တို့ဖောက်လူကန်းနဲ့ကတ်တာတို့လုပ်ပါတယ်ပြီးတော့ကျွန်တော်တို့ရေထည့်ပါမယ်ရေလောင်ကန်ထဲကိုရေထည့်ပါမယ်ရေလောင်ကန်ထဲရေထည့်ဖို့အတွက်အပေါက်ကလေးဖောက်ထားတဲ့ထဲကနေပြီးတော့မှဆေးထိုးပိုင်းနဲ့ထည့်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကရေထည့်တဲ့ပေါက်ကလေးကိုပြန်ပိတ်ဖို့အတွက်ဖြစ်ပါတယ်ဒါကိုလည်း 5.2 ကော်လေးနဲ့ပဲကပ်ပြီးတော့မှပိတ်မှာဖြစ်ပါတယ်ဒီရေထည့်ခြင်းနဲ့ဆိုရင်ကျွန်တော်ဒီမှာဖွင့်ပြီးတော့မှထည့်လို့ရပါတယ်စမ်းကြည့်ပါမယ်ရေမွာထုတ်တဲ့စက်ကိုဖွင့်လိုက်တာပါကျွန်တော်ခလုံးနှုတ်ကလေးမှာတစ်ခုနှိမ့်လိုက်တဲ့ဆိုရင်ကျွန်တော်ရေမွာထုတ်လို့ရတယ်ဟာလေးဖြစ်ပြီးတော့မှနောက်တစ်ခုကတော့ကျွန်တော်တို့ပန်ကာဖြစ်ပါတယ်ပန်ကာတော့ဖြစ်ပါတယ်ဒါကတော့ရေမွာပါဒါကတော့ပန်ကာတော့ဖြစ်ပါတယ်ပန်ကာမှာဂီယာ3ချက်ပါပါတယ်ပထမတစ်ချက်ဆိုရင်ပထမဆုံး number 1ဖြစ်ပြီးတော့နောက်တစ်ချက်ထပ်နေရင်အဲ့ထက်နည်းနည်းမြန်ပါတယ်နောက်ဆုံးချက်ကတော့အမြန်ဆုံးဖြစ်ပြီးတော့မှဂီယာ3ချက်ထည့်ထားတာဖြစ်ပါတယ်
ဒါကတော့အခုရေမွားထုတ်တဲ့ဟာလေးကိုပြတာဖြစ်ပါတယ်ပန်ကဖွင့်ပါမယ်ဒါနံပါတ်1ပါထပ်နှိပ်ပါမယ်ဒါနံပါတ်2ပါထပ်နှိပ်လို့ရပါသေးတယ်ဒါနံပါတ်3ပါဒါနံပါတ်3နဲ့လောက်ထတာဖြစ်ပါတယ်ကိုလိုချင်တဲ့အရှင်ကိုလိုချင်တဲ့လေအားကိုလုပ်လို့ရပါတယ်ဒါဆိုရင်ပိတ်လိုက်ပါပြီဒီမထုတ်တဲ့ဟာလေးကိုလည်းပိတ်လိုက်ပါပြီခုဆိုရင်တော့ကျွန်တော် 3.7 volt နဲ့သုံးလို့ရတဲ့ DC fan လေးရပါပြီဒီ DC fan လေးမှာဆိုရင်ကျွန်တော်တို့ကရေမွားထုတ်တဲ့ဆက်ကလေးပါတာဖြစ်တဲ့အတွက်ကြောင့်မလို့လေထုကိုလည်း easy မှာဖြစ်ပါတယ်အဲ့တော့ကျွန်တော် air cooler သဘောမျိုးလည်းဖြစ်ပါတယ် air cooler ကိုကျွန်တော်ဒီဇိုင်းတစ်မျိုးနဲ့ပြုလုပ်ထားတဲ့ပုံစံမျိုးလည်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မှာရေမွားထုတ်ပါတယ်အပေါ်ကလုတ်လေးကရေမွားထုတ်တဲ့ဟာလေးပါရေမွားထုတ်တဲ့ကောင်မှာ2မျိုးထုတ်လို့ရပါတယ်ပထမတစ်ချက်နဲ့ရင်တောက်လျှောက်ရေမွားထုတ်မှဖြစ်ပြီးတော့မှနောက်တစ်ချက်ထိမ့်မယ်နောက်တစ်ချက်နှိမ့်မယ်ဆိုရင်တော့ပြက်တောင်းဖြစ်မှာဖြစ်ပါတယ်နောက်တစ်ချက်မှာပြန်ပိတ်တာဖြစ်ပါတယ်မြပန်ကားဆိုလဲပထမတစ်ချက်ဆိုရင်အနေပါဒုတိယတစ်ချက်ဆိုရင်အလယ်လက်ရမှာဖြစ်ပြီးတော့မှနောက်တစ်ချက်ဆိုရင်အမြန်ဆုံးရမှာဖြစ်ပါတယ်အဲဆိုတော့လေယာအကောင်းဆုံးရမှာလည်းဖြစ်ပါတယ်လွယ်ကူဆုံးအရိုးရှင်းဆုံးနဲ့ဒီဇိုင်းအဆန်းဆုံးကျွန်တော်တို့ DC fan လေးရပါပြီဗျာကျွဲရရာဒီဒီမှာကောင်းကောင်းကြီးသုံးပြလို့ရမှာဖြစ်ပါတယ်ဒီဗီဒီယိုလေးကြည့်ပြီးတော့ကျေနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့တဲ့ဆိုတော့ like လေးပေးခဲ့ပါဦးဗျာတကယ်လို့နှစ်သက်ခဲ့ဘူးဆိုတော့ like လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုထူးထူးကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြပါဗျာ